ကန်ဒါယာလိုက်ပြကြီးမော်တက်တွေပြင်စလက်တွေငါပန်းယုံမှာချိတ်မဆွဲထားပါဘူးမြင်းမြင်တဲ့မိခိုးလုံးကငါတကူလုံးလောင်ကျွမ်းနေတာဝါလွယ်အုံတင်ကန်ဒါယာအခင်းချင်းကောင်းပါပန်းများစွာတို့မပွင့်သလိုအလန်းကွာသူတို့ပြန်မလာကောင်းတဲ့နေရာလောင်သမျှမိတွေငါ့ကိုယ်ပေါ်ကားပဲဖြစ်ပါစေငါနှလုံးသားကပဲဖြစ်ပါစေငါတို့တဘွားလုံးလည်းဖြစ်ပါစေသူတို့တွေအော်စကာတွေရပါစေအကယ်ဒမီတွေရပါစေငါ feeling ဖြစ်ပါစေတချမ်းပဲလောက်မျောငေးအနားရှိတဲ့ကြောင်လေးနဲ့စကားစမြည်တွေပြောဖြစ်လာတယ်သူနေသက်တော်ထဲမှာမင်းချစ်ဖို့ကောင်းတယ်နော်တဲ့အောက်ကပြန်တစ်စင်းတယူးထုတ်ခုံစင်းပြီးပြင်းရှာတဲ့ရှိုက်တန်နဲ့အကြောင်းမဲ့တက်ငါရင်ဘက်ကြီးဘယ်ကွဲအပ်ပါမလဲမင်းကိုတည်စီခြင်းနဲ့ဘယ်စီမျောမဲရော်ရမ်းပြီးစုရီတောင်းရအောင်လဲကြေချင်းမှမဟုတ်တာပဲကွယ်ငါစိတ်နဲ့ငါအကြောင်းမတိုက်ဆိုင်လို့ပြန်မတွေ့ကြရုံပါပဲပင်မြင့်ကသစင်မတော်ဝင်တဲ့လာလိုက်ပြဝါထီယံကိုမီးရင်ကောက်တန်နဲ့ကောက်တီးဘလောက်နီးပြင်းအားတစ်ခုနဲ့ဝေးရကြောင်းငါအတွေးခေါင်ခဲ့တာသိမ်းမီပပမှာမင်းရှိရမယ်ကာရာတက်ကျန်းတွေနဲ့ငါလိုက်ရှာနေသေးတယ်တဲကိုပင်ပြက်ဟိုးအရက်စီမှာကန်လာရတို့လောင်ကျွမ်းအာဟာရတို့ငတ်နေခဲ့ပေါ့ကျဲတရားကင်းတဲ့လမ်းမှာလာမင်းကိုပြတ်ရှောက်ခွက်မပေးနိုင်သူရှိနိုင်ပါမလားအတန်နိုင်ဆုံးတော့စကလုံးတွေကိုပန်းရုပ်ထွင်းသလိုရှောင်ကွင်းကော်ပီကိုကာဗာပြန်ဆိုရတဲ့သချင်းတစ်ပုဒ်နဲ့တော့လူရမဝင်ခြင်းမှုခွဲလက်ပြကြီးမင်းလက်တင်ထားတဲ့လင်းမျိုးကစောင်းအိုတက်လက်တာဖြစ်ခဲ့ရင်ငါပကြီးဆရာတယောက်တော့ဖြစ်လာနိုင်သေးတယ်အဲ့ဒါလို့ငါတွေးမိစေတာတုံညကဘာကလမ်းထွက်လာတဲ့စစ်သေးရဲ့အိုမင်းမတိုက်စီလို့တဲ့စစ်ဝင်ကပါတဲ့တုံရင်အားပြော့စွာတိုးဝင်ခဲ့သူဒါကြောင့်ပဲမင်းရဲ့စာမျက်နှာတိုင်းမှာရေးထိုးနိုင်ပါတယ်အခွန်မှမပါပဲရဲရင်သူခီးဦးငယ်ဖြစ်ပေါ်အချီပွေမှာညီးငွေသူမောက်လိုက်ပြာကြီးမင်းရိုက်ခတ်သောအဟုန်တို့သည်ကျွေးစွာအုံမိုင်တုတ်စိမ်းကရက်တန့်ကြကုန်၏ငါဟာတာမန်လူငယ်ပါအလူအိမ်မှာဖက်နှက်ပြောက်တဲ့အရွယ်ကစလို့2010နောက်ပိုင်းတွေထိတခုခုကိုအကြိမ်ကြိမ်ပျောက်ရှခဲ့ရသူငါဘဝထဲနမောနမိုင်နိုင်လွန်းတဲ့ကြက်ကလေးတွေလမ်းလျှောက်မြင်နေခဲ့တာငါ့ကိုဆိုရင်လေရာဇဝင်ထဲမှာပဲလဲသိပ်ချင်တဲ့သူတွေဇီးစိတ်မှာထေရဝါဒတစိတ်ကပ်ပြီးမြင့်မို့တောင်ပေါက်ချင်သူတွေမပျော်မြစ်ကိုအလျားလိုက်ကုတ်ခတ်စေချင်သူတွေအဲ့ဒီလူတွေပေါ့ငါเจ้าတော်ရဲ့တိမ်ညိုခင်းနဲ့ထားခဲ့ခြင်းနဲ့လူမှုပေတာရဲ့စီးပွားရေးဆန်စွာစီးဆင်းနေတဲ့မင်းရဲ့တွေးပြန်ကြောတွေကမနှက်ပြန်တိုင်းမှာမြေရတဲ့လူအတွက်တော့နစ်မွန်းရတဲ့ချောင်းငယ်ပါပဲလက်ပြငါဘွားကိုဂရီပါကော်စောလို့ခင်းမင်းကိုနေလျှောက်ခွင့်ပြုပါတယ်ကွယ်ငါရင်ဘက်မှာတန်လွင်ခတ်နဲ့ချီတဲ့ကျိုးတွေသူ့ရဲ့လက်ဆွဲတော်ဓာတ်နဲ့ဝေးရန်ရင်ပြတ်တယ်ဒီလိုနဲ့ငါဟာဘာသာမပြတ်နိုင်တဲ့တေးတပုတ်ကိုစိုးညီးငါလွမ်းမီနဲ့ငါလောင်မြိတ်ပါစီတော့လိုက်ပြငါအစ္ဆတ်တို့ဒူးဆွဖြည့်ဆရမရငါထွက်ခွာသွားပါပြီငါတဘွားလုံးစားအလင်းမြင်တန်းတွေပြတ်တော့အမောင်တဲလမ်းပြောက်ခဲ့ရသူမင်းမလျှောက်စီခြင်းနဲ့လမ်းကောင်မှာခက်ကြမ်းကြမ်းထွက်လာခဲ့တာအခုတော့မနှက်ပြန်ကိုကြောက်လို့ဒီနေ့ရဲ့နောက်ကျောမှာပုံရှူအဖြစ်ဆိုးတွေနဲ့ပေါ့မင်းမရှိတော့မျက်လုံးစုံပဲမအိတ်ခင်ပါပဲမနှက်ပြန်ကောင်ရောက်နေတယ်နေ့စဉ်နဲ့ညစဉ်တိုင်းမှာပဲရွှေရောင်လွမ်းတဲ့အလွမ်းမနှက်ဆိုတာမင်းမျက်နှာနဲ့စတင်ချင်ခဲ့တာယုံပါလိုက်ပြတိမ်တွေလိုလက်မပြပဲထွက်ခွာသွားလိမ့်မယ်လို့ဘယ်တော့မှငါမထင်ခဲ့ဘူးယုံကြည်ရတွေအားကိုတရှိဆူတောင်းရင်ငါအိမ်တကားတို့ဟင်းလင်းပွင့်လို့အေးရင်ကျန်းရဲ့လက်လန်းမိစလောက်ဒီခောက်ကြည့်တယ်သူတို့တွေပန်းသီးကိုစားပြီးယူခဲ့ကြတယ်ငါတို့လည်းကန်ဒါယာပတိုင်းသီးတွေစားပြီးရီဝေရစ်မှုယူခဲ့ကြတာပါပဲမတိချင်းမတူတော့ငါတို့ယူချင်းကအလွယ်ကြီးလွယ်ကြရတယ်တဲလွင်ပြမှာချင်းချန်ရစ်တာမင်းထင်တယ်လို့ကနန်းချေရတွေဟုတ်ပါဘူးအဲ့ဒါငါလေးငါမင်းစိမ့်ကျင်တဲ့ဘေးလွယ်အိတ်လို့ကောင်းပေါ့ချီအောင်မောက်ပြားနဲ့တကောင်နဲ့လွတ်နေခဲ့တာကြည်သူမရှိတဲ့ပွဲတော်ညတွေငါအပိုင်သိမ်းတယ်မော်အိတ်ထဲကဖဲတထုတ်ကိုငါချိုးတယ်ငါဝေးတယ်ကြိမ်ပန်းမရှိလဲမော်ဆန်စွာပဲငါရှုံးတယ်အဲ့ဒီညတွေမှာပဲငါယူသားခြင်းကိုမင်းအတီးပြုနိုင်ပါတယ်မ
လောကဒဏ်ကိုမျက်နှာချိုသွေးပြီးငါမေးခဲ့တော့ကအဲ့ဒါလမ်းဆုံးလေမင်းဖြေလိုက်တာလမ်းခွဲတယ်လားငါနားချမမခဲ့ပါဘူးကွယ်တကယ်တော့ဝေးရဝေးချောင်းကအေးရအေးရမဟုတ်တာအညကလေးကငါသိပါတယ်ညရီဆိုငါမျောတက်လာတယ်ဝိုင်းဆက်ဆက်နဲ့လာကလွှတ်ဆက်အဖြစ်နဲ့ငါဆက်ကိုခုံအုပ်ငါရင်ကိုဖြတ်နေသွေးချင်းချင်းနဲ့ငါပြောအောင်နေတက်လာပြီအဲ့ဒါကြောင့်ပဲငါဆက်မျောနေအောင်မယ်ပြန်တွေးခွင့်ရှိသည်မရှိသည်ဆိုတာမင်းလက်ထဲမှာဝတ်ထားတဲ့ငှက်ကလေးတစ်ကောင်ပါပဲငါကကန်နာရကောင်လေးအဆောင်အယောင်တွေကြားတောက်ပြောင်ပလွားဘယ်ရှိပါမလဲသမီးတော်ရဲ့ပွဲအိုကိုမှမြေအိုးပဲ့နဲ့ကတ်ချင်ခဲ့တာလိပ်ပြရီမင်းကဒူးထောက်ဆိုရင်ငါကလက်ပါမြောက်ပေးမိတာခေါင်းကင်နဲ့မလွတ်လို့ငုံကိုင်းပေးတဲ့ကိုင်းပင်ရာစုတစ်ခုမှခီးနေစီတော့ပေါ့ဦးကောင်ထက်ကတိမ်မဲတွေဟာငါအပြစ်တွေလားချောကလက်လိုအည်ပျော်သွားတဲ့ညနေခင်းရဲ့အဂီတအဲ့ရများစွာနဲ့လွင်ပြင်ငါအလွမ်းတစ်ပင်တွေစိတ်ပြိုးခြင်းတယ်အဖိုးအိုဘေးကရွှေယုံလေးထွက်ပြေးသွားတဲ့ညတာရဲတွင်နဲ့ငါလျှော်ဆင်းသွားတဲ့ကာလာပေါ့ရထားရစင်ကငါနားတွေကိုဖြတ်နေငါဟာတင်းကွဲစွာကြံခဲ့ရပေါ့ချစ်တယ်လို့အော်ဟစ်နေတာတော့ဝတ်ကြွေးလို့ပဲ့တင်ထက်နေကန်တာရပြန်မလာပါနဲ့တော့လိပ်ပြပြန်မလာပါနဲ့တော့စွန်ပြီး